ချင်းတန်တော့နှလုံးသားလေးလဲရွယ်လွင်းသွားပါပြီ။ရင်ခွင်မမေ့အတွက်ချစ်တို့ပြောင်းလဲနေတာမရှိ။ပျော်ရွှင်ရတေကအလွမ်းရဲ့စီ။ပြန်လွမ်းလို့ကူတော့ချောက်ချရလဲ။ဝေဟင်မှာတောက်ပါခဲ့ချေဝင်လေးရဲ့။ပြောင်းဆုံးသွားခဲ့တော့ဆွေများနဲ့ယူ။ ဆုံးသွားခဲ့တော့ဆွေများနဲ့ယူ။ဒါသာချစ်ဦး။အဆုံးသတ်ကြောင်းလမ်းခွဲခဲ့တာသူမပြောနိုင်ပါဘူး။အရာရာကိုဆုံးဖြတ်ချက်နဲ့လမ်းခွဲခဲ့တာသူဒါသာချစ်ဦး။